ကဲကျွန်တော်တို့ဘသူနဲ့တွေ့ကြတာပါနော်တွေ့ကြတာလည်းကလာမားရတွေ့ကြတာလည်းလို့တတ်မှတ်လိုက်ပါကဲပွဲစပါပြီနော်ပွဲစပါပြီပွဲကောင်းနေပြီမှန်ပါပြကဲအေးရဟိုကဇွင်ကိုထိုင်ပါတဲ့နာအောင်ပါဟုတ်ကဲ့ဘယ်လိုလဲဘုန်းကြီးဆက်တယ်လို့ဘုန်းကြီးဆက်တယ်ဘယ်လိုဘာကြီးပေါင်းလဲဒီပါဦး18 18ကောင်းရကျွန်တော်ပေးတယ်လိုချင်ပြော18ချင်းမဟုတ်19တော့ပေးမှာကျွန်တော်ဘုမပွဲရမယ်လို့ဖြစ်စမ်းဟာပေးရတော့ဘုံဝင်လာတော့ဘုံကတလုံးပဲရှိတယ်လို့မထိုးကြပါနဲ့ကဲ1လက်ပါနော်ဟာဒီဘောရဲ့စပစ်ကတော့တလုံးစပောက်ပြီတော့နော်1လက်ပါ18လာလားမပိုင်းမလာသေးဘူးကိုကြီးဟုတ်လားလေလေလေစိတ်နေလာပါလေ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 းလေးနဲ့တင်ပြပါတော့ဆရာလေးလည်းပဲတသိန်းနဲ့ဆရာလေးပဲကလောင်းတဲ့တွေကယူတဲ့လူတွေမဟုတ်ပါဘူးလာဝမ်းမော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 เฮ้ยဟာဟာရိုက်လာမလားအဲ့ဒါတော့ပြန်ဆက်မလားဝေးပါလေကောင်းလေးကြောက်ရရနော်ကောင်းလေးတော့ဟိုဝါနာရှင်နေမီဒီယိုတိုင်းမနော်ဟုတ်ကဲ့လားဆရာလေးကျွန်တော်အော်လေးအပေးပါလေဟုတ်ကဲ့ချက်ချက်တိုင်းပါလေဟုတ်ကဲ့ဒီအရင်ဆက်ပါတဲ့38ပေးရရှိလို့လားနိုင်ယူမယ်ရှုပ်ရအကျိုးရမယ်လေအမေတောင်တ냐တ냐ကိုအကျိုးသွားပြီးတော့ဖိတ်ပြောလေငင်းလေးရေနော်အဲပရမဘွေကကျမတို့နံပြီးတော့ဒုတိယဘွေကျောင်းထဲလို့ပြန်နိုင်သွားရေနော်ကိုလက်ဝမ်းမောလက်ဝမ်းမောဟေးအော်ပါလေဘာကြီးရဲ့စာနဲ့တော့ပေါ့ပြီနော်ဘုရားရှိသလားဘုရားဘုရားကြည့်လားဘာကြီးဘာကြီးအဲ့မှာချင်းမွဲဆိုတာဒါမှချင်းမွဲလို့ခေါ်တယ်။ဟောကြည့်လားဘာလာလာခက်တဲ့သူကြောင်းကြရလာလို့ဟုတ်ပါဘူး။ဒါနဲ့ခက်နေတာဟုတ်မဟုတ်အကျွေးလေးပေးရမယ်။ဘာလာလာဘာလို့ဒီအကျိုးရဲ့ဟောခင်ရတော့ဘာလို့တော်ဦးပြီးသွားပြီဗျာနော်။ဘာလို့မလဲ။ဒူးဝမ်းမာဒူးဝမ်းမာဗျာနော်။ဒူးဝမ်းမိုင်းလိုက်ပွဲလေးဖြစ်တာနဲ့ညီရတော့ကျွန်တော်လေးဘုံမှာတွေ့နေမှာနော်။အဲ့မှာသွားပြီသွားပြီအနူလေးဟေးဟိုးဟိုးရနော်3 1 3 1ရှိတာ3 1ပါဗျာနော်အောင်လေးကရင်တော့ဒီထက်ကောင်းပါလေဘယ်လိုဖြစ်လို့ရိုက်ချင်းကြီးတောင်းလို့ရပြီတောင်းတယ်လည်းဟေးဟေးအနုဘေးတော့ရနော်ဒီလေအဲ့ခွန်းရရဒီမိုက်ဟုတ်တယ်ဝေရန်ရေစိတ်မကောင်းဘူးလေရှေ့ရောင်းလဲဒူးကြတယ်မယ်ဇိုင်းဆန်လဲဒီလေလွတ်နေပြီလေ sorry ပါကွာတညာပဲမင်းမင်းလဲအိမ်လိုက်ရဇိုင်းဆန်လာနောက်ပြီကောင်းမင်းဆက်တော့ပြီပါတော့ဟိုလေးလာပြီဆရာလေးဆရာလေးချင်းဝင်လာပြီကောင်းမင်းဆက်တော့ပြီပါတော့ဟိုပြောပါလားသာသမားကြီးပြောပါလိမ့်မယ်နော်ကောင်းမင်းဘေးကနေကျွန်တော်မပြောပါဘူးဟုတ်โอเคနာမည်တက်မပြောတော့နော်ဆရာလေးအဲဟုတ်ပြီအဲ့တော့အကြွေးအပေးတယ်လောက်တာသာသမားပြောပါလိမ့်မယ်အကြွေးဝင်းစိတ်ဆိုးနေကြနော်အကြွေးဒီညနေပဲပြေးလိုက်တော့မယ်ကျွန်တော် 1 3 ပါ hey.ကဲမက1 3ပါမင်းတော့ပါမလို့မင်းနေတယ်3 1ပါဗျာเนาะကျွန်တော်ရဲ့ service ကိုဖိတ်ပြပါရဲ့ဗျာเนาะ3 1မောဟဲ့ဒီမောင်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 ကဲအရာကျော် bro စီးထားတယ်ဗျာ4 1ပါ4 1ဖြစ်သွားပြီဗျာเนาะ4 1 4 1မောโฮวันสิได้นะป้องเลยวะฮะวันฟอวาล้วนน่ะจีนี่เหรอฉันท้องมาไปหมองนี่อ่ะวันฟอวาโอเคอ่ะกุยยาเนี่ยเมื่อกี้มึงไม่ได้เนี่ยได้จริงเดี๋ยวไปเก็บมาแล้วเดี๋ยวนี้ฮะเออหิวเลยอ่ะผมไม่ท้องแล้วมาเฮ้ยโอ้เราที่เลยเราที่ตัวเลยไดเปียวไปไดก็ไปได้ควายเนี่ยเราเวทากันด้วย2 4มาเนาะ2 4มาเฮ้ยเออมวยมีเนี่ยนะพี่ไปถั่วพี่ဝေးဝေးဝေးသွားရပြန်နော်အဘမှာပါပြီအဘ42ပါ42ပါဝ
เนี่ยอย่าจ้วงเนาะแทบไหนได้ด้วยไอ้ดูเนี่ยไอ้ดูอ่ะเนาะไอ้ดูบ่ไปอีกแล้วถั่วขัดไล่อ่ะไปอยู่เนาะด่าแล้วชิงเราก็มาตูเนี่ยแล้วโหไปช่องอย่างเนาะถั่วขัดตาเนี่ยตีจาบ่อันไหนเลยดูตีนไปถ่าเลยไอ้ดีเนี่ยดีเนี่ยบ่ถั่วขัดตาเนี่ยไปเลยดูเนี่ยบ่ไม่มีเนี่ยก็เลยตีจาจะไม่ป่าว เดี๋ยวนี้เอาไปแล้วโอ้เราไม่เสียอยู่เนาะโอ้เฮ้ยเฮ้ยเสียอะไรเอ้ยอาจารย์เลิกละเอ้ยอะไรไปแล้วนี่ไอ้บ้าจู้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 
เนาะนี่นูปิดว่าเซ้นี่ลูกนูเซ้กาเปียเซ้งาเปียเอาไปดิบาเด้แล้วเซ้ได้ลูกก้าวมาเนาะปลาอีเอ้ยจูบ่ดามาเล่ชนเอาอีอ๋อเล่อาทิตย์เนี่ยมาเรียนบามาบามาลูกอย่าได้มาเลยเนี่ยเนาะเป็ดกาละมาตัวเดียวสอดให้ครับแล้วเนี่ยพี่เป็ดตุ๊ตาเนี่ยจูสอดเลยไอ้มาแกไม่รู้เล่าหมดเลยแกไม่มาเล่เซ้ได้ดิอ้าวตูไอ้บ้าเนี่ยจูไอ้บ้าเนาะเอียจูเอ้ยโปรไหนเนาะพ้องบ้าไปเลยเปียเออสวยเมนูอยู่ด้วยนะนายเป็นไ
ตาอีอ่ะแลงี้ขัดตาจุ้ยไม่ขัดเลยตูแลท้ายมาเนาะอ่ะจุ้ยขัดบ่เนาะขัดบ่กูไม่เหลิงจ้าကိုမေးတယ်အားပေးနေတယ်ကဲကျွန်တော်ရဲ့စပစ်ကတော့တလုံးပေါက်သွားပြန်ပြီမနော်ဆဲတဲ့လူတွေဟုတ်တယ်ဟုတ်ကဲ့ပါတော့နော်ကတော့ရေတော့အစဲမခံခြင်းဝေးဝေးနေဒီထဲမှာကြားနေရရင်တော့ဆဲထန်နေရပါဘူးမလို့ပါတေးရကျော်ရဲ့ဖာဒီကတော့ကျွန်တော်လေးကောင်းတိုက်ရှင်းရတော့တိုက်မကျော်ခဲ့တဲ့အတွက်လက်မကျွန်တော်တော့ဆုံးဆုံးလိုက်ရပါတော့အောင်လို့အဲ့ဒါကြီးတော့ပါလေအဲ့ဒါကြီးတော့တော့ပါလေတော့ပိုက်တော့ပါလေဗျာလက်ကတော့ဟိုမေကောလည်းလွင့်ပြီပါကိုမင်းလွင့်နေကောပါချွေချင်းလုံးပါနော်ချွေချင်းလုံးတကယ်အစင်နှမ်းမြင့်မြင့်ဘယ်လိုပြောမလဲဆိုတော့တကယ်ကိုဂုံတရေရှိတဲ့ပေအဲ့လိုပြင်နေတာနော်အဲ့လိုလူမျိုးဂုံတရေရှိသူတယောက်ကနေပြင်ပေးတယ်ဆိုတော့အဲ့တော့ကကြည့်ကြပါလေလေလာ။အလေးရဆရာကိုပုံစံတော့ကြာပါပြီ။ဟုတ်ပါတယ်။ဟုတ်ပြီ။ဒီကောင်ကစဉ်းစားတာပေါ့။ခဏခဏကြာတယ်။ဘာလို့ကြာလဲ။စဉ်းစားပုံစံကြာတယ်။အမက83ပါဗျာနော်။83ပါ။မောင်။ဘာကြီးတော့လဲ။ဟုတ်ပါတယ်နော်။ဟုတ်ကဲ့ပုံစံ။စဉ်းစားရရမင်းဝိုင်းလား။ကောင်းပါတယ်ခုတော့ဝယ်ပြန်။အော်ဘာလို့လဲ။38ပါ။အဲ့ရကျော်ရင်အောက်ကနေထွက်သွားရပါနော်။38ပါ။38ရှိတာလေ။တူရမှာပြင်။ဆဲမခံရင်ကိုမင်းကိုရှောင်း။ကိုမင်းကိုရှောင်းမှာမဟုတ်ဗျ။နေတတ်ထိုင်တာ။လူပီသားကိုနေတတ်ရင်မဟုတ်ဘူး။ဝေးသွားရပြန်နော်။လူတော်ထဲမှာနေလူပီသားကိုနေတတ်တဲ့ဒီတိုင်းရှောင်းမဆဲတဲ့အဲ့လူလုံးလုံးခွေးလုံးလုံးနေတဲ့ပုံနဲ့ပဲဆဲရနော်။ဟုတ်တယ်ကိုစရာမွေး။ကျောင်းကတူကသူကနေသူလေကုန်သွားချင်းသူရက်သွားလိမ့်မယ်နော်ဒီကွာရက်သွားလိမ့်မယ်ဒီကမကုန်နိုင်ဘူးဖြစ်နေတယ်အဲ့ဒီဘယ်လိုပြောမှာလဲဘူးဒီလေးကြသူပြောသူကလည်းမပြောဘူးစဉ်းလုံးမျိုးပြောတာမေကတော့ခွဲကထဲရွှေပြည်သားကြီးမနိုင်ဒါလေအကူကဟိုကဗဟန်းသားပါနော်ဗန်းဝင်နာမရပါရက်ကွတ်မှာနော်အဲ့လိုလေးပြောရတာနော်ရေးပါနော်ဟုတ်ပြောပါဗျာအဲ့ကွနန်းကြီးရယ်ဟုတ်တယ်ဒီလိုပါပဲအရင်ဆဲကြတယ်အဲ့လိုဆဲတဲ့လူကြ Facebook ကမဗန်းကြဘူး
ดีจังก็ว่ามีเลยโหอ่ะอขึ้นตาลงดีจังนะพี่เนี่ยเออไปเนี่ยซาไปก็แล้วตะลงพ่อตัวเลยเนาะ93ป่ะ93ป่ะเนาะอาจารย์โหเสร็จแล้วเสร็จแล้วเออเอาดิๆๆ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 ๆ
ကျမကျမဟုတ်ကျိုးသွားတော့နော်ငါ့ကိုဆေးရတယ်ဒီတက်ပါကျမကအေးဟုတ်ကဲ့ပါခွေကျမဟုတ်ရန်ချိုရနဲ့ကိုကြီးတွေကြီးလေးတွေနဲ့အဲ့လွှမ်းဝေတို့ပါလို့ဆိုရင်အဲ့ကိုကြီးကြီးတွေမခေါ်ရအဲ့ကောင်တွေကနွားတွေသူသေးရဟိုကောင်ကိုကြီးတွေမပါလေကလူကကောင်တွေဝင်ပြီးတော့ဆေးကြငါဘယ်လိုမရဘူးတက်ပါကျမ်3 ตั้วบีท่องน่ะเนี่ยเนาะวีดว่ะเนาะโอ้มายเนาะเดี๋ยวเอ้ยบล็อกเกมนี่มันเลยไปเลยเดี๋ยวจะตั้วเลยเนาะโอ้ชนะล่ะโดนแล้วครับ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 
တော့မှာရောလက်မမတက်နဲ့လက်မမတက်နဲ့မင်းတို့ကတို့လက်ရဲ့ဘာကြီးလက်မမတက်နဲ့လက်မမတက်နဲ့အားတွေအားလည်းလက်ရဲ့ခြေတော်မှာအိတ်ဆက်နေမယ်နော်တေးမပြည်ပါဘာကြောင်ဖောင်းနေရနော်ဟာဖြစ်လေပါအဲ့ဒါကိုပြောရပါဘူး။ကိုတက်မောကိုတက်မ။ဟာကြီး။ဒီဆွေဟောင်း။ဒီကောင်ရေးတော့လား။တကယ်တော့လား။ဆွေလည်းပေါ်အောင်အပွဲရုံ။အစ်ကြီးရေ။ပေါ်မှာတော့ဘာကြီး။တန်းဖို့ပါ။တန်းဖို့ပါဗျ။ไปเรียนมาพี่ครับเนาะนี่ดูดิแต่ไม่เปี่ยวเปี่ยวแล้วไม่ว่าล้างน้ํานี่แหละว่าอาจารย์ชอบเลยแล้วเจ้าลูกกูกูเนี่ยอยู่เซ้สูเนี่ยว่าอาจารย์ชอบเลยโอเคมาครับเนาะโอเคครับพี่ครับครับโอเคครับพ้องปูนี่တော့พ้องอ่ะไอ้พ้องขึ้นนี่တော့ขึ้นแล้วโอเคป่ะเนาะခဏငုံနေမလားတကယ်ကောင်းတဲ့ဘာကြီးဟုတ်တယ်ဘာကြီးကဝိတ်ချက်နေပြန်မယ်လေအတူရဲ့တဘာအရအများကြီးကြံနေပြန်နော်အောင်ကြီးဟိုပါဗောနော်အကျိုးရင်ဆက်ရအောင်ဆက်ပြီးတာကြီးလေမင်းညအိတ်တဲ့အကျိုးဟုတ်တယ်ခေါ်ထားတဲ့အကျိုးကိုကျွန်တော်ပေးပြီးခေါ်ဝေးလိုက်တာဗောနော်ခေါ်ပြီးတာဟုတ်တယ်ကျွန်တော်လေးရှင်းနေတော့အောင်လေးပါနော်ဆရာလေးယူရတာဆရာမတင်မယ်လေဟုတ်တယ်ကလေးကလေးပြီမတော့ကြာရဟုတ်ဟုတ်ပြီးလိုက်တယ်ဒီမဲ့ကလေးကိုချက်မှန်လို့ရင်သူကတင်းရောအမြတ်လေးမမမယ်ပြီးပြီလားဆယ်ကတော့ပြီးလိုက်ရင်ဆယ်လေးကဝေးဝိုင်းရနော်ဒီနေ့လေးဝေးတော့ပါလေကတော့နားတော့ဘယ်လိုလဲဘာလို့ပုံစံကြောက်လဲငါပြည့်မှာပါဒီကပြည့်လာတာโอเคပါမချစ်သေးပါတော့နော်ဦးဇာနီဟာဘာကြီးกว่าမတီးဘူးပြန်ထောင်ရင်လဲဆောက်တယ်လဲထောင်ပြီအဲ့ဒါလားဟဲ့ဟဲ့ရေးရေးပြီးတယ်အောင်လေးကောင်းပြီးတော့အဲ့လိုပေါ့နော်ကျန်တဲ့လူတွေလည်းကောင်းပါလိမ့်မယ်အောင်လေးရဲ့ကန့်ညင်းကတော့ဝေးသွားခဲ့တယ်ဗျာနော်11 4 11 4ပေါ့ဟုတ်ကဲ့ဟောကျွန်တော်ပေးမဲ့ပြီးတယ်ဆယ်ကျင်လုံးစဲနေတယ်
တယ်ပွဲပဲနေလေပြင်းနေပါတော့ကြောက်ကြီးခက်ပြီးရင်စကားပြောရင်မိုးကမစင်ဘူးအဲ့လိုမစင်တဲ့ဘယ်တော့သိန်းတရာလောက်ဖြုံးတယ်ဘယ်လိုလဲမင်းတို့ကမသိဘူးအကျွေးကစက်ထားတာចောင်းစရာတက်တက်လိုင်းမတင်ခိုင်းចောင်းစရာအကျွေးမရဘူးလိုင်းမတင်ပြီးပါညာပေါ့အဲအမှန်ဆက်ပြီးတာမင်းညာရဆက်ចောင်းစရာအာပြောတော့ဝိတာကလည်းရှိနေပါ5 11ပါမှာနော်5 11ပါဟုတ်တယ်လို့ဦးကြီးရောင်းတာကောင်းတဲ့ကောင်းနေပဲခီးတော့ပါအဲ့ဒါကတော့ဘာလဲ။ကောင်းလိုက်တာကွာ။အဲ့အောင်လေးကောင်းလို့ပါနော်။မကလေးပါ။လေးမော။ဘောတော့ iPhone ဆိုတော့အခုမကန်တာက iPhone တွေကလိုင်းတွေအစ်စ်မရှိဘူး။ကျွန်တော်က iPhone ပဲခိုင်းတာ။လေးပါပါ။ကောင်းလေလာပြည့်စွေတရားမမဆိုင်ရဘူးသူများပြည့်တယ်လွယ်ဆေးထိုင်ရဘူးဒီလေးအဖုံမေးရအဖုံကြည့်နေအဲ့ဒါအဲ့လိုအော်နေဟိုမှာပြေးတော့ဟုတ်ဘီမဲ့ပြေးရတယ်လို့ပြောကြရဲရိုးချစ်နိုင်ကိုမဲ့အားထုတ်နေပင်လာရတာပါဖြစ်လို့လေဖိဖို့မတုံးတက်ကြဘူးနော်ဒီမှာဖိဖို့တုံးတက်တာလေဟောလေလေးပဲစစ်ပါစစ်ပါလေနော်လေးပဲစစ်3ရက်လောက်ဆောင်လေးပဲစစ်ဆိုတာဘယ်လောက်လဲ12မှတ်ဟုတ်ပါဘူးတန်းနေတယ်ကစားပါဟေးအော်စစ်လေးပါမှာဗျာနော်စစ်လေးပါလေးပါမဟုတ်ဟေးရပါပါဆက်ပါဆက်ပါအဲ့ဒါအေးရအဲ့ဒါနေရာပေါ့7 11မှာအမှန်ပါလေ7ပါပေါ့7 11မှာကြီးပဲပေါ့7ဝဲပါတော့8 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 8
ကျွန်မစတမ။ကဲအဲ့လေဗင်ဖြစ်နိုင်မလို့သူရဲ့စာပြကတော့ဒီမဲ့ရအောင်လေ။အဲ့လေဗင်ဟာကတော့လေဗင်မှာခြေကြီးရဲ့ရအောင်တော့။အော်လေးလီယာကြောင်းလိုက်ဆိုရင်ဒီကတော့ဟင်ဒီလိုဖြည့်ပြီးလာတာငါဘယ်လိုလုပ်ဒီမှာလဲမင်းတို့ပထွေးကြီးသွားမယ်ဘာကြောင့်လဲဖြစ်တယ်ဟိုနေတဲ့လူဆိုတာမို့တော့ငါမိုးမိုးဆိုတဲ့အကောင်ဆိုတော့ခါရခိုင်ရှင်ကိုယ်တိုင်ကတော့ဘာမှမပြောတာငါတို့ကဘယ်လိုလုပ်ဒီ11 8ပါ11 8ပါ11 8ပါ18 8ပါပြန်ပြန်ရှင်းမှာပါနင်းနေကောင်းကောင်းကြည့်တာနင်းနေကောင်းကောင်းကြည့်တာလိုက်လိုက်ပြန်မလို့เอ้ยเลเวลมาเอ้ยเวลมาเราจ้าดิพี่พี่แล้วมันช่วยส่องเซ้สวยนี่อ่ะไม่เชื่อหรอฮะเออไอ้บาทีมงาน30กว่าใหม่ชื่อเลยวะจ้องเสียเอาแล้วเนี่ยไอ้ชื่อตู้ๆเด็ดๆเสร็จไปแล้วเต็มโตเลยแต่ไม่รู้ว่าไลน์มัวซ่านี่ไม่ขึ้นป่ะเนี่ยบอกได้เฮ้โหเนี่ยแกเนี่ยเราไปจอด้วยอายุทําไมเสร็จไว้เนาะတွဲအိပ်ပါတွဲအိပ်ပါဟိုဆောင်ခွာရေးကြတာမင်းတို့ဟေးအိပ်ပါအိပ်ပါနော်အိပ်ပါနော်မင်းတို့မမြင်ဘူးသူကျွန်တော်အိပ်ပါနော်ဒါပေမဲ့တော့တော့သဘောမျိုးနော်ရေးတဲ့လူကနည်းနေတယ်အိပ်ပါဟုတ်အိပ်ရှိပါလေဟောအိပ်ပါနော်ဒီလိုပဲဒီလိုပဲဟောအိပ်ပါနော်ရကြရပြောင်းရတော့တပိပါတယ်နော်။အားကြောင့်ပါ။ဟေး။ဘယ်နဲ့။ဘာကြီး
爷叫爷叫，走嘛啦爷叫，姑娘不要，没机会啊。哎，我也得一个一个呢，他们也一个呢。哎，给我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 ，